ရှိသောဘုရားသခင်ကျေးဇူးတော်ချီးမွမ်းပါれအားလုံးမင်္ဂလာပါခင်ဗျဒီနေ့တော့အတင့်အတင့်နေခြင်းကိုရှာ၍မြင်အောင်လိုက်ပါဆိုတော့ကောင်းစဉ်လေးနဲ့ခွန်အားပေးမှာဖြစ်ပါれပေါ့ပေသူဩဝါဒစာပထမစာအခန်း3စာပိုက်37ကိုဖတ်ပါမယ်အသက်ကိုမှွေ့လျော်၍ကောင်းမွန်သောနေ့ရက်တို့ကိုတွေ့မြင်ခြင်းကအလိုရှိသောသူသည်မိမိရှာကိုမကောင်းသောအရာနဲ့ကင်းလွတ်စေမိမိနှုတ်ခမ်းလဲမူတာစကားကိုမပြောစေနဲ့ဒုစရိုက်ကိုလွှဲရှောင်၍သူစရိုက်ကိုပြုစေသူတစ်ပါးနှင့်အသင့်တင့်နေခြင်းကိုရှာ၍မြောင်လိုက်စေလို့ပြောတာတွေ့ရတယ်အဲ့တော့ဒီနေရာမှာလောကမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာနေထိုင်ရတာကိုယ့်ရဲ့တက်တာပျော်စရာကောင်းတဲ့အသက်တာဖြစ်ဖို့အတွက်အထောက်ကိုပြုစေတဲ့အရာတစ်ခုကတော့ဗာလဲလို့ပြောရင်တော့သူတစ်ပါးနဲ့ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့အသင့်တင့်နေခြင်းကိုရှာပြီးတော့မှမြောင်လိုက်ဖို့ပြောတာဖြစ်ပါတယ်အဲ့တော့အသင့်တင့်နေခြင်းကိုရှာပြီးမြောင်လိုက်ပါဆိုတာကတော့အမှရှာခိုင်းတာကတော့ဒီချမ်းသာအုပ်ထဲမှာပေါ့ရှင်းတမောင်းချမ်းသာရှိတဲ့အယုံကြည်သူတွေရောယေရှုခရစ်တော်ရောတမန်တော်တွေရောလူတွေနဲ့အသင့်တင့်ဘလို့နေထိုင်ခဲ့ကြတယ်ဆိုတော့မင်းတို့ရှာကြည့်ပါကျမ်းစာထဲမှာပြင်သူတို့ကဲ့သို့ပြုကြပါလို့ပြောချင်တာဖြစ်ပါတယ်ပေါ့ဒီနေရာမှာအကျိုးကျေးဇူးကတော့သူတစ်ပါးနဲ့ပေါ့နော်ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့အတင့်တင့်နေတတ်တယ်ဆိုရင်ဘာဖြစ်မလဲအသက်ရှင်ရတာပျော်စရာကောင်းမှာပေါ့နော်ဒီအကျိုးကျေးဇူးရမှာပြောတာတွေ့ရတယ်ပေါ့နောက်တစ်ခုကတော့ကျွန်တော်နှစ်တိနှစ်တိအခန်းနဲ့စပိုင်22ကိုဖတ်ပါမယ်ပေါ့လူပြိုရိတ်တက်မဲ့ခြင်းကိလေသာစိတ်ကိုကြည်ရှောင်လို့ဖြောင့်မတ်ခြင်းတက်စာရှိခြင်းချစ်ခြင်းစင်ကြယ်သောစိတ်ရှိ၍သခင်ဖျားကိုပတ္ထနာပြုသောသူတို့နှင့်အသင့်တင့်နေခြင်းကိုမြင်အောင်လိုက်လို့ပြောတာတွေ့ရတယ်အောက်ပိုင်းမှာတော့ဘာပြောလဲဆိုတော့ယုံကြည်သူအချင်းချင်းပေါ့ခုနပြောတဲ့ယေရှုနာမနဲ့စုဝေးပြီးတော့စုကြောင်းကြတဲ့သူတွေနဲ့အသင့်တင့်နေခြင်းကိုမြောင်လာတဲ့ပြီးရင်သူတို့နဲ့အငင်းပွားပေါ်ရာဒီကိုသွားပြီးတော့မဆွင်းနှွင်းနဲ့တဲ့။နော်မဆွင်းနှွင်းနဲ့ကျန်းစာကဒီလိုဖြစ်တယ်။ဒါလည်းသွားမအငင်းပွားစရာရှင့်မပြောနဲ့တဲ့။အသင့်တင့်ပဲပေါင်းပါတဲ့။ဒီလိုပြောတာတွေ့ရတာအကျိုးကျေးဇူးကတော့အမှုရလုံကအောင်မြင်ဖို့အတွက်အထောက်ကိုပြုမယ်လို့ပြောချင်တာဖြစ်ပါတယ်။နော်။နောက်တစ်ချက်ကဘလို့အသင့်တင့်နေခိုင်းတယ်လဲဆိုတော့ဟေဗြဲခံစနစ်မှာစပိုက်14မှာပါတွေ့လဲဆိုတော့လူအပေါင်းတို့နဲ့အတင့်တင့်နေ၍ညင်သက်ခြင်းကို၎င်းတန့်ရှင်းခြင်းပါရမီကို၎င်းမြောင်လိုက်ကြလောလို့ပြောတာတွေ့ရတယ်။ဒါကြတော့ဒီနေ့နော်လူအပေါင်းတို့နဲ့ဆိုတော့ယုံကြည်သူလည်းဖြစ်ခြင်းဖြစ်မယ်မယုံကြည်သူလည်းဖြစ်ဖြစ်မှာပေါ့သူတို့နဲ့အတင့်တင့်နေခြင်းကိုရှာပြီးတော့မှမြောင်လိုက်ခိုင်းတယ်ဘာကြောင့်လဲဆိုရင်သူ့ရဲ့အကျိုးကျေးဇူးကပါလဲညီသက်ချင်းကိုအထောက်ကိုပြုမယ်တဲ့ဒီနေ့ယေရှုကြောင့်တို့ကညီသက်ချင်းရှိတယ်လို့ပြောတဲ့ခါမှာဟောနော်အဲ့ဒါကိုအထောက်ကိုပြုဖို့အတွက်ကလူတွေနဲ့အတင့်တင့်နေတတ်ဖို့လူတွေပေါ့အဲ့တော့ဒီကျမ်းစာထဲမှာလူတွေနဲ့ဘယ်လိုအတင့်တင့်နေခဲ့ကြသလဲအဲ့ဒါကိုလေ့လာပြီးတော့မှရှာဖတ်ပြီးတော့မှသူတို့လိုပဲကျင့်ပါတဲ့မြောင်လိုက်ပါပြောချင်တာဖြစ်ပါတယ်ဘောနော်ယေရှုကြောင့်ငါညီသက်ချင်းရှိတယ်ယေရှုကငါ့ကိုညီသက်ချင်းပေးတယ်အဲအဲ့လိုကြီးဒုံတိတိကြီးကျွန်တော်တို့နော်ယူလို့မဟုတ်ပါမရပါဘူးဘောနော်အဲ့ဒီညီသက်ချင်းကိုကျွန်တော်ထိမ့်သိမ့်ဖို့အတွက်ကလှုပ်ရှားလေဒီမှာတင်ပေးတာဖြစ်ပါတယ်ဘောနော်သူတို့တွေ့ရတယ်ပေါ့သခင်ယေရှုကိုယ်တိုင်လည်းဒီလောကမှာရှိစဉ်မှာနော်သူဒေဒရာကြီးလှဲ့လေရင်းနဲ့တပေရန်အောင်မြို့ကိုရောက်လာတဲ့ခါမှာဒီတရားစီရင်မှာရောက်တော့အိမ်ကိုရောက်တော့အဲ့ဒီမှာဗိမာန်တော်အခွန်ကိုသူတို့ကောက်ကြတယ်ကောက်တော့ယေရှုခတ်တီနဲ့အထဲဝင်သွားတယ်ထင်ပါရဲ့သူ့နောက်လိုက်လာတဲ့ပေသူကိုမေးတယ်မင်းဆရာကတဲ့ဗိမာန်တော်အခွန်မပေးဘူးလားတဲ့ပေသူကလည်းပေးပါတယ်ခမရတဲ့ဆိုတော့ပေသူကအထဲဝင်သွားတော့ယေရှုကနော်ကြုံမေးလိုက်တယ်ပေသူကမပြောခင်မှာပေသူမျိုးကမင်းမဲတဲ့ရှင်ဘီရင်လောကီရှင်ဘီရင်တွေကကိုယ့်ရဲ့သားသမီးစီမှာအခွန်ခံသလားသူတစ်ပါးစီမှာအခွန်ခံသလားမေးတော့ပေသူကသူတစ်ပါးစီမှာအခွန်ခံပါတယ်တဲ့
အဲ့ဒါဆိုရင်တော့တားလွတ်ပါတယ်တဲ့နော်အတိဘယ်ကတော့နော်ဗိမာန်တော်ဆိုတော့ဘုရားခင်အိမ်ပေါ့နော်အဲ့တော့ငါဘုရားသားဖြစ်တဲ့အတွက်ငါအခွန်နဲ့လွတ်တယ်ပေါ့ဒါပေမဲ့ငါတို့ကြောင့်သူတို့တွေမမှားဖို့အတွက်တဲ့နော်မမှားဖို့အတွက်မင်းနဲ့အခွန်ပေးလိုက်ပါနော်ကာလေးလည်းအိမ်သွားငါသွားများပရမဇုံရတဲ့9ရက်နေပတ်စံယူလာခဲ့မင်းတွေ့အောင်ငါတွေ့ကအခွန်ဆောင်လိုက်သူတို့ပြောတယ်ပေါ့ပြောတဲ့တိုင်းလဲပေသူတို့ကအခွန်ဆောင်တယ်ဆိုတော့တွေ့ရတယ်ဒီနေရာမှာလဲပေယေရှုခရစ်တော်ကနော်ငါမှန်တယ်ဆိုပြီးတော့မှမယက်တည်ပါဘူးအားလုံးနဲ့အတင့်တင့်နေတယ်ဆိုတော့တွေ့ရတယ်ဒါကြောင့်ဒီနေ့အတင့်တင့်နေခြင်းကိုမြောင်လိုက်ပါလို့ပြောရင်ဒီလိုမျိုးပေါ့ကျွန်တော်တို့နော်ယေရှုကိုယ်တိုင်ကနော်ထိမြွေလဲစရာတူရမန်နာပေါ့သူတွေယေရှုတွေ့တော့မှန်နာပေါ့ဒါပေမဲ့ပဝန်းကျင်မှာရှိတဲ့အားနည်းတဲ့သူတွေကဘယ်နားလဲပါ့မလဲဟာဒီဆရာတော်မှယေရှုကိုယ်တိုင်တောင်မှဗိမာန်တော်အခွင့်မဆောင်ဘူးကွာငါတို့လည်းမဆောင်ဘူးဘာမှမဖြစ်တော့ပါဘူးဆိုရင်တော့ထိမြွေလဲစရာဖြစ်သွားမယ်ယေရှုမဆောင်တာကဥပရိသနဲ့ညီပေမဲ့ကျွန်တော်လူတွေအတွက်မှားယွင်းစရာထိမြွေလဲစရာဖြစ်နိုင်တယ်ဒါကြောင့်အတင့်တင့်နေဖို့အလွန်ရေးကြီးတယ်ဒါလိုပြောတာတွေ့ရတယ်နောက်ဆုံးအနေနဲ့ကျွန်တော်တေကောခန်း8စပိုက်13နော်စပိုက်13ကိုဖတ်ချင်ပါတယ်ပေါ့ဒါကလည်းအစားအသောက်နဲ့ပတ်သက်လို့နော်ရှင်ပေါလုကတုံတင်တာဖြစ်တယ်အဲ့တော့လူကတချို့ကမရင့်ကျက်ဘူးပေါ့အမှန်အမှားကိုပိုင်းခြားနိုင်စွမ်းမရှိဘူးအဲ့ဒါကြောင့်ရင့်ကျက်တဲ့သူကအမှန်အမှားကိုပိုင်းခြားနိုင်စွမ်းရှိတဲ့သူကဟိုကိုကြောင့်အားနည်းတဲ့သူလမ်းမမအောင်အတင့်တင့်နေဖို့အတွက်တုံတင်တဲ့ကြမ်းပိုက်ဖြစ်တယ်ပေါ့နော်အဲ့တော့ဘာပြောလဲဆိုတော့ငါ့အစာအတော့ဒီငါ့အညီအကိုကိုမှားယွင်းစေရင်ငါ့အညီအကို၌မှားယွင်းစရာအကြောင်းမရှိစေခြင်းကအမဲသားကိုအစင်မပြတ်ရှောင်ပြီပြောရတွေ့ရတယ်။ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ကျွန်တော်အတ္တတာမှာအတင့်တင့်နေခြင်းကိုကျမ်းစာကမြောင်လိုက်ခိုင်းတယ်ဆိုတာဒီနေ့ကျွန်တော်အကျိုးအတွက်ဖြစ်တယ်လို့အသင်းတော်ယုံကြည်သူအချင်းချင်းအကျိုးအတွက်ဖြစ်တယ်အဲ့တော့အဲ့ဒါကိုရောအဖို့ဖြစ်ပါတယ်ဘုရားဘုံထင်ရှားဖို့ဖြစ်ပါတယ်ပေါ့နော်ဒါကြောင့်လောကမှာငါမနဲ့ဆိုပြီးတော့မှနော်ငါတကောကောပြီးတော့နေလို့လက်ရပါတယ်ဒါပေမဲ့ဒါကဒုက္ခဘတော်ကကျွန်တော်တုန်တင်နီလာမဟုတ်ပါဘူးပေါ့နော်အဲ့တော့ကိုပဝန်းကျင်မှာရှိတဲ့လူတွေနဲ့အတင့်တင့်နေပါနော်အဲ့ဒါဆိုရင်တော့ကိုပဝန်းကျင်မှာနေထိုင်ရတာနော်ပြောစရာကောင်းတဲ့ပဝန်းကျင်ဖြစ်မယ်ကိုအတွက်ပေါ့နော်ကိုအတွက်နောက်တစ်ခုကတော့ဗာလဲဆိုရတော့လူတွေနဲ့ဟောအဲယုတ်အဲဆူတောင်းတဲ့သူအချင်းချင်းယုံကြည်သူအချင်းချင်းနဲ့အတင့်တင့်နေပါအဲ့ဒါဆိုတော့အမှုတော်လုပ်ငန်းမှာအောင်မြင်ဖို့အတွက်အထောက်ကူပြုမယ်ဘယ်လိုပြောတာတွေ့ရနောက်တစ်ချက်ကတော့လူအပေါင်းတို့နဲ့နော်အတင့်တင့်နေပါအဲ့ဒါဆိုရင်တော့ယေရှုပြတဲ့ညီသက်ချင်းကိုနော်အေးထင်းသိမ်းရရောက်စင်မယ်အထောက်ကူပြုမယ်ဘယ်လိုပြောတာတွေ့ရတယ်နောက်တစ်ခုကတော့ယေရှုနဲ့ခုနပေါ်လို့ပြောတဲ့အရာအတင့်တင့်နေခြင်းကတော့သူတပားထိမြွေလဲစရာမဖြစ်ဘူးပေါ့ကိုအတွက်နော်ကိုကြောင့်အဲ့လိုအကျိုးကျေးဇူးရှိပါတယ်ပေါ့ဒါကြောင့်ဒီနေ့စပြီးအတင့်တင့်နေခြင်းကိုရှာပြီးမြောင်လက်ကြပါလို့တိုက်တွန်းနေနေကုန်ချုပ်ပါတယ်ဘုရားသခင်ဒီတင်တော်အားလုံးကိုအထူးကောင်းချီးပေးပါစေတော့အာမင်